မင်္ဂလာပါရှင်ညီမခုရောက်ရှိနေတာက29ပြည်လမ်းမပေါ်မှာတည်ရှိတဲ့6တက်တိုက်ကိုစောင့်လုပ်ထားပြီးတော့တတိယတက်အယောင်လေးပဲဖြစ်ပါတယ်ညီမနဲ့လိုက်ကြည့်ဖို့ဖိတ်ခေါ်ပါတယ်တိုက်တက်တန်းကတော့2နှစ်ကျော်ပဲရှိပါသေးတယ်ရှင်လေကတော့ပြည့်ဖြစ်တယ်ညီညီတက်မှာထက်ကိုမပါတဲ့အတွက်လေကအလွန်ပြည့်ဖြစ်ပါတယ်ရှင်ဒီအိမ်ရှိကန်းလေးကတော့စတီးတံပန်းဘာကြတကားပဲဖြစ်ပါတယ်အနောက်မှာတော့ကျွန်းတကားရှိပါတယ်ရှင်တကား2ချက်ဆိုတော့ security safe ဖြစ်ပါတယ်အိမ်ရှိမှာဆိုရင်တော့ဝရဏာကိုကြွေပြအပြည့်ခင်းပေးထားပါတယ်ဝရဏာမှာလည်းတံပန်းပပလည်းတက်ဆင်ပေးထားပါတယ်ရေတံမှုတွေလည်းတင်လို့ရတယ်အမိုးကလည်းအပြည့်ပဲဆိုတော့ຫນွေမိုးဆောင်အရန်ဆင်ပေးပါတယ်ဒီဧကန်လေးကပတ်ကိတ်ခင်းပေးထားပါတယ်ရှင်အပေါ်မှာလည်းမီးသီးတက်ဆင်ပေးထားပါတယ်အပြင်ကဘေးတိုက်မရှိတဲ့အတွက်အလင်းရောင်အရန်အားကောင်းပါတယ်ရှင်ဒီညီမရဲ့အနောက်မှာဆိုရင်တော့ပန်းဦးလေးလည်းထားလို့ရပါတယ်ဒီဆိုဖာဆက်တီတစ်စုံပါပါမယ်ရှင်အပေါ်မှာလည်းမီးဆိုင်ပါပါတယ်ရှင်ဒါကတော့ဒဘယ်ဘက်ရုံးပဲဖြစ်ပါတယ်ရှင်အခန်းထဲမှာဆိုရင်ညီမတို့ပတ်ကိတ်လေးခင်းချင်းပေးထားပါတယ်ရှင်ဘေးနားမှာလည်းတံပန်းပပတ်လည်းတက်ဆင်ပေးထားပါတယ်ရှင်အခန်းကိုလည်းဂရင်းမောက်2ခုဖောက်ပေးထားပါတယ်တချို့တိုက်ခန်းဒီမှာဆိုရင်တော့အခန်းထဲကိုဂရင်းမောက်မပါဘူးဒီမှာတော့ဂရင်းမောက်ပါပါတယ်ညမီးဆိုင်လေးလည်းထည့်ပေးထားပါတယ်ရှင်ဒါတော့နောက်ဖေးအဝင်မှာပေါ့နော်အညော်အတွက်လုံအောင်လို့အလူမီနီယံမှန်လေးစလိုက်ဒိုလေးတက်ဆင်ပေးရပါတယ်ရှင်နောက်ပြီးမှဆိုရင်တော့ကပ်ပီနက်တွေလည်းပါရှိပါတယ်အောက်မှာလည်းကြွေပြအပြည့်ခင်းကျင်းပေးထားပါတယ်ဒီ kitchen အောက်မှာလည်းကပ်ပီနက်တွေထည့်ပေးထားပါတယ်ရှင်ကပ်ပီနက်ကဒီဘက်ချမ်းမှာလည်းနောက်ထပ်တစ်ခုပါရှိပါတယ်ရှင်ရေချိုးကန်းကတော့အုတ်ကန်ပါပါတယ်ရှင်အပေါ်မှာရေတိုင်ကြီးတစ်လုံးထည့်ပေးထားပါတယ် pressure pan လည်းပါပါတယ်ရှောဝါလေးပါပါတယ်ရှင်ဘေးပပက်လည်းမှာကြွေပြားတွေတက်ဆင်ပေးထားပါတယ် toilet ပါ toilet ကတော့ဘိုးတိုင်းပဲဖြစ်ပါတယ် toilet မှာလည်းညီမတို့လေဝင်လေထွက်ကောင်းအောင်လို့တကားလေးတက်ဆင်ပေးထားပါတယ်ရှင်မီးဖို့ကန်ရဲ့အကျယ်ပါပဲရှင်ဒါလေးကတော့မီးဖို့ကန်တော်တော်ကျယ်လို့ပြောရပါမယ်ရှောက်လန်းကလည်းအကျယ်ကြီးပဲဒီဘက်ချမ်းမှာကျတော့တိုင်းမရှိတဲ့အတွက်လေဝင်လေထွက်လည်းကောင်းတယ်အလင်းရောင်လည်းအရန်ရပါတယ်ရှင်ဒီတိုက်ခန်းလေးကိုလူကြီးမင်းအနေနဲ့စိတ်ဝင်စားတယ်ဆိုရင်ညီမတို့အောင်ထအောင်အင်ချမ်းမြေအကျိုးဆောင်ကိုဆက်သွယ်ပြီးတော့လာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်အလွာနိတ်ကိုလည်းလိုချင်တယ်ဈေးကိုလည်း3000ဆွန်းဆွန်းမဲ့သုံးချင်တယ်ပြင်ဆင်မိသားလည်းဖြစ်ကမယ်ဆိုရင်တော့ဒီတိုက်ခန်းလေးကိုကြည့်ဖို့မမေ့လိုက်ပါနဲ့ဒီတိုက်ခန်းလေးကမာကလမ်းမကြီးကနေဝင်လိုက်တာနဲ့3အိမ်မြောက်မာက10လမ်းပဲဖြစ်ပါတယ်12ရက်ကွက်အရှိလှည့်လေးလည်းဖြစ်ပါတယ်ရှင်လူကြီးမင်းအနေနဲ့စိတ်ဝင်စားတယ်ဆိုရင်ညီမတို့အောင်ထအောင်အင်ချင်မြေအကျိုးဆောင်ကိုဆက်သွယ်ပြီးတော့လာရောက်ကြည့်ရှုနိုင်ပါတယ်ဆက်သွယ်ရင်ဖုန်းနံပါတ်က3999983693ပဲဖြစ်ပါတယ်ဘဏ်ချိတ်လည်းလက်ခံပါတယ်ငွေသားလည်းလက်ခံပါတယ်ရှင်အခုလိုကြည့်ရှုပေးတာကျေးဇူးအများကြီးတင်ပါတယ်ရှင်တိုက်ခန်းအယောင်းတွေကိုဆက်လက်ပြီးတော့တင်သွားပေးပါဦးမယ်ရှင်